မင်္ဂလာပါရှင်2022ခုနှစ်စက်တင်ဘာလတတိယဆရက်ပတ်အတွက်မူလဝတ္တနဲ့ဇလဗေဒခန့်မှန်းချက်များကိုနေပြီးတော့မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လောအချိန်ဒီမှာမင်္ဂလာပင်လောမှာလေပြင်းရတဲ့ရေဝင်တဲ့ခြင်းဖြစ်ပေါ်နိုင်ပါတယ်အနောက်တောင်ဘက်တော်လေးဟာ2022ခုနှစ်စက်တင်ဘာလ23ရက်နေ့မှာ26ရက်နေ့အတွင်းမြန်မာနိုင်ငံမြောက်ပိုင်းဒေသများမှာလည်းကောင်းစက်တင်ဘာလ29ရက်နေ့မှာ30ရက်နေ့အတွင်းမြန်မာနိုင်ငံအလဲပိုင်းဒေသများမှာ၎င်းဆုတ်ခွာသွားဖွယ်ရရှိပါတယ်။အနောက်တောင်ဘက်တော်လေးဟာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လောတို့မှာအားနည်းငယ်မှအားတင်းတင်းရှိနိုင်ပါတယ်။မိုးချင်းနေခမန်းကျဲအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ချင်းပြည်နယ်တို့မှာရွာသွန်းမြက်ထန်ပေါ်နိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရွာသွန်းမြက်ခန့်နဲ့ရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာရွာသွန်းမြက်အောင်ရောင်းနေနိုင်ကမိုးထစ်ချုံရွာနိုင်ပါတယ်မိုးရွာရံများအနေနဲ့ကလည်းပဲခူးတိုင်းဒေသကြီးနောက်ပိုင်းမကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာ၄ရက်မှ၆ရက်ခန့်နဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာ9ရက်မှ9ရက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်။မြင့်ရင်ချင်းနေခမန်းကျဲအနေနဲ့ကတော့စက်တင်ဘာလတတိယဆယ်ရက်ပတ်အတွင်းအင်ယာရီမြင့်ရင်ဟာမြကြီးနားမြို့ဗမော်မြို့ရွှေကူမြို့ကတားမြို့တပိန်ချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမုံမြို့ပခုတ်ကူမြို့ညောင်မြို့နဲ့၆မြို့တို့မှာတပိန်မအသုံးပေးခန့်လက်ရှိရေမများအထက်မြင့်တက်လာနိုင်ပြီးမင်းဘူးမျိုးမကွေးမျိုးအောင်လံမျိုးပြီးမျိုးစိတ်သားမျိုးဟင်းတရာမျိုးနဲ့ဇလုံးမျိုးတို့မှာနှစ်ပေမလေးပေခန့်လက်ရှိရေမများအောင်ကျဆင်းလာနိုင်ပါတယ်ချင်းတွင်းမြေရေဟာခန္တီမျိုးဟုံမလေးမျိုးဖောင်းပြေမျိုးမော်လိုက်မျိုးကလေးဝါမျိုးမင်းကင်းမျိုးကဏီမျိုးနဲ့မုံရွာမျိုးတို့မှာတပေမအသုံးပေခန့်လက်ရှိရေမများအထက်မြင့်တက်လာနိုင်ပါတယ်မြေတာမြေရေဟာကလေးမျိုးမှာနှစ်ပေခန့်ဒေါထောင်ရီမြည်ရင်ဟာတီပေါမျိုးရွှေစာရင်နဲ့မြင်ငယ်မျိုးတို့မှာပေဝမသုံးပေခန့်စတောင်းမြည်ရင်ဟာတောင်ဝမျိုးနဲ့မတောင်မျိုးတို့မှာပေဝမတပေခန့်ရွှေကျင်မြည်ရင်ဟာရွှေကျင်မျိုးမှာတပေခန့်ဘကိုးမြည်ရင်ဟာဆောင်းထုမျိုးနဲ့ဘကိုးမျိုးတို့မှာတပေမသုံးပေခန့်တန်လွင်မြည်ရင်ဟာဖားဆောင်မျိုးနဲ့ဖအံမျိုးတို့မှာတပေမနှစ်ပေခန့်တောင်ရင်မြည်ရင်ဟာမြောက်ရီမျိုးမှာတပေခန့်ငဝမြည်ရင်ဟာပသိမ်မျိုးမှာတပေခန့်တိုးမြင့်ရေဟာမအူပင်မျိုးမှာပေဝက်ခန့်ကလန်တန်မြင့်ရေဟာပလန်ဝါမျိုးနဲ့ကြောက်တော်မျိုးတို့မှာပေဝက်မနှစ်ပေခန့်လေးမျိုးမြင့်ရေဟာမြောက်ဦးမျိုးမှာပေဝက်ခန့်နဲ့ဘီးလင်းမြင့်ရေဟာဘီးလင်းမျိုးမှာတပေခန့်လက်ရှိရေမများအထက်မြင့်တက်လာနိုင်ပြီးငဝေမြင့်ရေဟာငတိုင်းချောင်းမျိုးနဲ့တာပေါင်းမျိုးတို့မှာတပေမနှစ်ပေခန့်လက်ရှိရေမများအောင်ကြာဆင်းလာနိုင်ပါတယ်